ਦਾ ਖਮਿਆ ਤੋਦਾ ਸ਼ਿੰਪਾਉ ਕੁਸੇ ਨੇ ਪਿਆ ਚਾਮਾ ਚਾਨਾ ਲੋ ਮੁਜਾ ਦਾ ਖਮਿਆ ਦੀ ਗਨੇ ਨਮਾ ਤੱਕ ਕੇ ਤਾਉ ਤੋਂ ਆ ਕੰਸੈ ਸ਼ਿਕੂ ਨਿਯੋਂ ਲਾ ਜ਼ਾਂ ਖੁਨੀ ਨੇ ਖੇ ਤੱਕ ਕੇ ਨਥਾ ਸਚਾਉ ਜੋਂ ਲਾ ਸਨੀ ਨੇ ਤਿੰਨ ਨੇ ਨੀ ਲੈ ਤਨਾਈ ਨੇ ਨਾਈ ਤੁਇ ਨਮਾ ਬਾਈ ਸੀ ਮਿਆ ਕੋ ਬੀ ਸੀ ਬੀ ਜੀ ਨਮਾ ਲੂ ਮਿਊ ਤੁ ਮਿਮਾ ਤਾ ਐਮ ਸੀ ਆਰ ਏ ਐਸ ਐਮ 2098.5 ਮੈਗਾਹਰਟਜ਼ ਮਾ ਸਾ ਤੇ ਤਾਂ ਦੁਨੀ ਨੇ ਬਾਰੇ DCDMO internet website www.2000fm.com bcbgsydney.blogspot.com ချိန်မီဝင်ရောက်နားဆင်နေကြပါခင်ဗျာဒီနေ့စီစဉ်လို့ကျွန်တော်ညီဆိုးကစီစဉ်တင်ဆက်မှာဖြစ်ပြီးပါဝင်အားဖြည့်ထားကြပြီလို့ကတော့ဥတုတကုတအူးနဲ့ကိုမောင်တန်းတို့ပဲဖြစ်ပါတယ်ပါဝင်မဲ့စီစဉ်တွေကတော့မြန်မာပြည်ဆိုင်ရာသတင်းများစစ်တီမာရှိတဲ့အဖွဲ့အစည်းတွေညီညာများ BBC ဆောင်းပါကျုံဆောင်လာသကားဝိုင်းနဲ့ဒီချိန်ကဏ္ဍများပဲဖြစ်ပါတယ်ခင်ဗျာတော်လာရှင်ပါခင်ဗျာ ပါရှင်ဟိုပါကျုံဆောင်ရတဲ့ကောင်းမှာပေါင်မဲ့လူတွေကတော့ကျွန်တော်ညီဆိုးနဲ့ကိုမောင်တမ်းပဲဖြစ်ပါခင်ဗျာမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီစီမာတော့ကျုံဆောင်ရတဲ့ကောင်းမှာကျွန်တော်တို့ပြောခြင်းနဲ့ဟိုကောင်းနေရတော့ မြန်မာကျောင်းသားလှုပ်ရှားမှုဒီနိုင်မြန်မာနိုင်ငံရေးမှာတမိုင်းမှာဒီမြန်မာကျောင်းသားတွေရဲ့လှုပ်ရှားမှုအခမ်းကဏ္ဍနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးကြပါမယ်ပြီးခဲ့တဲ့ဒီကျွန်တော်တို့ဒီပညာရေးသဘေးမှောက်ကျောင်းသားဘာသာကျောင်းသားတွေဒီဖန်ခါပြီးတော့ဒီသွားတက်တက်လာတဲ့အချိန်မှာပထမဦးဆုံးသူတို့ကိုလှုပ်ပေးဖို့အမိန့်ထုတ်ပြီးတော့လုပ်ရောက်ခဲ့ပါတယ်အဲ့ဒီအချိန်မှာကျောင်းသားတ
ဆိုတဲ့စကားလုံးတစ်လုံးကြောင်းတော်တော်လေးကိုဝိဝါဒကွဲပြားစေတဲ့ဆွေးနွေးမှုတွေတိုက်ခိုက်မှုတွေတော်များကြုံတွေ့လာရပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုမောင်ကပြည်ရင်းကိုဝင်သွားဘူးတယ်ဆိုတော့ပြီးခဲ့တဲ့လကဆိုတော့အဲ့ဒီအနေထားလေးကိုတိတိလောက်လေးကျွန်တော်တို့ရှင်းပြပေးပါပါခင်ဗျာဟုတ်အဲ့ဒီအချိန်တော့ကျွန်တော်ရန်ကုန်မှာကြောက်နေတော့ကျွန်တော်လည်းကြားလိုက်တော့ဗောနော်သူတို့တို့လာတဲ့ကျောင်းသားတွေကအဲ့လိုပြောဆိုတဲ့ပုံမှာမီဒီယာတွေမှာ social media Facebook မှာပြန်လာဝေဖန်ကြလိုက်ဖြစ်ရတာဒါပေမဲ့သူတို့ဒီတောင်းတာဘာမှလည်းကိုယ်တိုင်တွေ့လာတဲ့ခါကျတော့ဟိုသူကရှင်းကြတာဒါဟိုအဖွဲ့အစည်းကိုကိုယ်စားပြုပြီးတော့ပြောတဲ့ပုံမှန်မဟုတ်ဘူးတယောက်ချင်းစီတန်းနေပြီးတော့သဘောထားထုတ်တာကိုအစားနာကောက်ပြီးတော့အဲ့လိုဝေဖန်ကြတဲ့သဘောဖြစ်တယ်လို့သူကရှင်းကြပါတော့သူတို့အနေနဲ့ထောင်းတွေလွတ်လာတယ်မကြသေးဘူးပြီးတော့သူရဲ့ခေါင်းဆောင်များသူကလည်းဒီနေရာဖြစ်နေတော့အကုန်လုံးနေတော့ပြန်ကြပါကြတော့သူတို့ရဲ့ဟိုပြန်နေဒီခါဖို့ပြန်ပြီးတော့ဆွေးနွေးကြဖို့အချိန်တော်တော်လိုသေးတယ်အဲ့တော့တကယ်သဘောထားဟိုထုတ်ပြန်မှုကအားလုံးပြန်ပြီးတော့ဒီဝေးအစင်းစင်းလောက်ပြီးတော့မှသူတို့ပြန်ပြီးတော့ဆွေးနွေးနိုင်မယ်လို့ပြောတယ်ဗျနောက်ပြီးတော့လည်းဒီတောင်ဆန်းစစ်ကြီးဦးဆောင်တဲ့ဒီအစိုးရအပေါ်မှာလည်းဟိုတခြားလူတွေမြင်တယ်လို့သူကဟိုပြင်းပြင်းထန်ထန်ဟိုတောက်ခံတဲ့သဘောမျိုးဟိုဝေဖန်ဆန့်ကျင်တဲ့သဘောမျိုးလည်းမဟုတ်ပါဘူးသူတို့ကညှတာတဲ့အမြင်တွေရှိပါတယ်သူတို့လုပ်ရတဲ့ရတာသူတို့ရဲ့အချိန်ပြီးပြီးတော့မှအဲ့မှာကျွန်တော်တခုသတိထားမိတာသူတို့ထွက်လာလာခြင်းသူတို့တရားဝင်ဟိုပညာချက်မထုတ်အဖွဲ့အစည်းရဲ့ပညာချက်မထုတ်ခင်မှာဟိုမီဒီယာတွေနဲ့စပြီးတော့တွေ့တဲ့အချိန်မှာတယောက်တစ်ပေါက်ပြောတဲ့အချိန်မှာအဲ့ဒီစကားကထွက်သွားတာပြဿနာကအဲ့ဒါပါဒါပေမဲ့သူတို့နောက်တည့်ရဲ့သူတို့စိတ်မထုတ်တဲ့အချိန်မှာသူတို့ဒီ
ไอ้เต็งมาตัวเดียวเองที่ตัวกูรู้สึกได้เลยสุวัสดิ์กูตัวนี้เนี่ยจู่ๆว่าเลยเท่ากันมาเลยตัวนี้เนี่ยนั่นแหละตัวกูน่าเปลี่ยนที่ปัญญาที่ไปเนี่ยปัตติกาหรอที่ที่ทำจากอย่างสุวัสดิ์เล็กๆแกช่วยนี่ล่ะมาพิจารณาดูกูสุวัสดิ์กาเลยที่เขาสาวมาการเปลี่ยนที่บุตรหรอถ้าก้ามูยะเปลี่ยนมาสุลุ่ยเนี่ยถ้าตัวนี้เนี่ยไปกูมาสั่งเดือดรูปเปล่าละมาเราไปมาด่า มาด่าแต่โอ้สมัยเปล่าเปล่าเราสู้ๆเราไม่เอาถ้าก็โอ้แต่ไม่เอาเลยสุดเลยบอกตัวว่าอย่าถ้าก็ตุ้งกิ๊กตามตีปีนี้เอาเงินเจ้ามาชีมาเชิดถ้าก็สัตว์ตัวนี้เลยจะพอชีเลยสุดๆแล้วพอถ้าเนี่ยเลยโอ้เต้โอ้ดาวเรียกว่าไม่ตัวเดียวถ้าเราน่าเลยมุ่งด้วยบีโอว่าไม่เปลี่ยนใจเลยเท่ามาดีโอ้ที่ที่ช่วยอะไรเชื่อกับบีเปลี่ยนใจเลยช่วยอะไรโอ้ยัง แก้สัตว์เฉยมาดีร้านมันไม่เอาเต็มสุดเลยปงงานอยู่ดีเช่นอะไรหรอโอ้แต่ก็พังปัวว่าเลยปงงานกูเจ็บตัวไหนมาเลยเนาะถึงนะแต่กูคิดว่าเจ้าหน้าตามงานเจ้าหน้าเราชามุสุรานั่งงานมันชิบอะไรแล้วกูมองนั่นจะเอาเลยแค่ตั้งเงินไว้ท้ายนั่งงานกูได้ชิบส่วนกูส่วนเดียวออสเตรเลียแล้วกูมองนั่นดีไอ้นั่งงานนี่มาชิบเดียดีเจ้าหน้าตามงานดีเจ้าหน้าเราชามุเนี่ยปัตตานีเราตีเราเนี่ยเลยเปรียบเทียบว่าละอ๋อจังหวะเราบางอ่ะมา นี่ก็เราจะรู้เราชอบอะไรเราจะมาเรียนวันนี้สวัสดีสวัสดีครับจังหวะเราที่ก็ทำงานคุณยี่ก็เราสุดท้ายเราต้องยอมรับว่าเพื่อนเราท่านนั้นก็มาเสียที่ก็จ้างยี่ก็คุณเลยที่เชื่อว่าเอามาตัวเนชั่นแนลเอทีวีคอมเลยอุตส่าห์เอาไปอันนี้วิวแต่ในงานเราเนี่ยจ้างมาเรียนกูจะไปวิวตัว ต้องส่งเราเช่าใช่ไหมวะแล้วว่าพี่ที่เจ้าหน้าทำอะไรดูแลสวะเราเช่าไปไอ้ตอนท้ายในงานเนี่ยเชื่อใจเอาใจเลยดิมูเบดีเกี่ยวกับเรื่องนี้ไอ้ลูกทารีเดตมีมาในงานมาเชื่อใจเชื่อใจเราบอกเชื่อใจเราไว้ตอนนั้นกูเจอเนี่ยมาตอนท้ายยังไงอะอุตส่าห์มีหรอกูเจอเนี่ยคุณเนี่ยมีแล้วมาเอาไปเอาจอมือท้ายในงานทุกคนดิมูเบดีต้องเคยเชื่อใจเราเช่าใจ ไอ้ตรงว่าพอจะดีสุดชนะแต่อันนั้นเป็นมิโยไอ้มาแต่เราไอ้มาจะมาจ้องมาตรงนี้ป่าวอะไรไอ้เดี๋ยวมาพังทางเดี๋ยวมาป่าวอะไรเออดีอันนู้นสวารีอยู่เรื่อยมาประมาณอันนู้นช่วยองค์สานับจ้ามือเดียวในครัวเดียวน้องสองรายงานเจ้าเวทีเจ้ามาอันนี้มาจ้องมาอันนี้ดูนี่เลยอยากฟังอะไรเชียวไอ้ที่มาน้องสองข้างมิโยตายเสียข้างมิโย แต่จองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเราลิงก์อะไรเดียวเราเชียร์เลยไอ้ยังไงจองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเราลิงก์อะไรเดียวเราเชียร์เลยไอ้ยังไงจองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเราลิงก์อะไรเดียวเราเชียร์เลยไอ้ยังไงจองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเราลิงก์อะไรเดียวเราเชียร์เลยไอ้ยังไงจองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเราลิงก์อะไรเดียวเราเชียร์เลยไอ้ยังไงจองตะคู่เนี่ยตัวเองก็แต่ว่าจองอะไรเราเ
ုံငန်းလေးထဲမှာသူအိတ်တဲ့အိတ်ဆင်နေကြအိတ်ဆင်နေအဲ့ဒီခေါင်းအောင်မှာတော့တနတ်ထားရတယ်အဲ့တော့ငါအမှတ်တမဲ့သွားတွေ့လိုက်တာဟိုတိုင်းမှာအဲ့နေဆက်ပြောပါဦးဆက်ပြောပြောလို့ဒီတောင်သားပါတီတွေဒီ faction တွေကသူ့ရဲ့အနေထားဒီမတူတဲ့တချို့ကလည်းအဲ့လိုယုံကြည်ချက်ခံကြနိုင်ငံရေးလမ်းကြောင်းပေါ့တချို့ကလည်းအဲ့လို community ရင်းနဲ့တောင်သားတယ်တချို့ကလည်း social တချို့ကလည်း social democrat တချို့ကလည်းဘာမှမဟုတ်ဘူးသူ့ရဲ့ data ဆိုပထမပိုင်းကတောင်သားတွေအများစုရှိတဲ့ပါတယ်တချို့ကလည်းအီဆန်ဒီမြောက်ပိုင်းဒီဒေါ်နယ်လူအဲတောင်သားမျိုးတွေစုပြီးတော့ထောင်တဲ့ပါတီလည်းရှိတယ်စားရှိမှာအကုန်ဒီလိုရွေးကောက်ပွဲမှာစ
ဆက်သွားပြောဝင်ပြန်ပြီးတော့နိုင်ရတဲ့အုပ်စုကနေပြီးတော့တာမတမကဥဆောင်မင်းရှိတာအဲ့တော့သူတို့ရဲ့အနေထားကိုကျွန်တော်ဒီဟိုအော်စတြေးလျရောက်တော့လည်းဒီမှာဒီလိုပဲကျွန်တော်တို့ဒီအန်ယူရဲ့အနေပဇီပုံကလည်းအဲ့ဒါလည်းနည်းနည်းလေးဟိုရှိတော့ရောအန်ယူရဲ့ပဇီပုံလေးအဲ National Union of Students ဆိုတဲ့တနင်္ဂနွေနေ့မှာဒီတက်တိုရီအားနေပြီးတော့ဒီဆိုင်ကမ်ပတ်ကြီးကျောင်းဝင်းနေမှာရွေးချယ်တင်ပြောပွဲလောက်ရွေးပွဲအားနေပြီးတော့ကျောင်းသားကုသတဲ့တွေကိုအဲပါလာရာဆိုတဲ့မြို့လေးဒီဗစ်တိုးရီးယားပြည်နယ်မဲဘုံမြို့နာပါလာရာဆိုတဲ့မြို့နေနေမှာတွားပြီးတော့နှစ်တိုင်းသူ့ရောမြို့ဒီထဲမှာလာမှာညီလာခံလို့တော့ညီလာခံကျင်းပါတုံးလေးရအင်ဂျီနာကနေပြီးတော့သူတို့ရဲ့မူဝါဒတွေချရပြီးတော့ဥစ္စာမှုကော်မတီကိုရှင်းဥက္ကဋ္ဌတွင်ဥစ္စာရှင်အကြီးကြီးလေးကော်မတီအဲသူကနေပြီးတော့အဓိကကဒီပညာရေးဆိုင်ရာတောင်းဆိုရတဲ့ဖီးရှင်တွေကိုဝင်တောင်းတာကလေးရှော့ချပြီးတော့ဖန်ဆင်းတဲ့သူရောတောင်းတဲ့ NDA National Day of Action ဆိုပြီးတော့တနေ့မှတရက်သူတောင်းပေါင်းဆိုဆူပြီးတော့ဒီလိုပဲတော့ကြာအဲ့မှာကျွန်တော်ဟုတ်တာဖြတ်ပြီးပြောချင်တာလေအဲထိုင်းမှာရောဒီအော်စတြေးလျမှာရောဒီ session တွေပေါ့သူအုပ်စုအဖွဲ့လေးတွေပါတီလေးတွေအများကြီးကျောင်းသားပါတီလေးအများကြီးရှိတယ်အတွေ့မတူတာတွေအများကြီးရှိတယ်ဒါပေမဲ့သူတို့မှာဗမာပြည်ကိုကြည့်လိုက်တော့ဗမာပြည်တွေမှာမြန်မာပြည်တွေမှာလည်းဟုမာကာတာဘာကာတာအခုဆိုရင်နာကာတာဆိုပြီးတော့အစ်စ်ပေါ်လာတော့ဟိုတွေ့နေရတယ်ဆိုတော့ဘလောက်ပဲဥစားဟို क्वे ပြပါစေပြဿနာကဘာလဲဆိုတော့ legitimate body လို့ခေါ်ရမှာပေါ့ဒီတရားဝင် body တခုဒီဟိုတော့ accept လို့လို့ဒီ NUS တို့လို့ဟို body တခုပေါ်လာဖို့အရေးကြီးလို့ကျွန်တော်လည်းထင်ပါတယ်ဒါပေမဲ့ဈာထဲမှာဘာတခုပြဿနာပေါ်လာလဲဆိုတော့ဒီပညာရေးဝန်ကြီးဦးတက်လာတဲ့ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးလားမသိဘူးနာမည်ပဲသူကနေပြီးတော့ဒီနာကတာကိုခေါ်ပြီးတော့တရားဝင်တွေ့လိုက်တဲ့ကိစ္စကလူတော်တော်များများကမကျေနပ်ကြဘူးအထူးသဖြင့်ဒီကြောင်းသားအဖွဲ့စည်းတော်များမကျေနပ်ကြဘူး။ဘာကြောင့်လဲဆိုတော့ဒါဟာလက်တင်ရသတော်ခေါ်တယ်ဆိုတော့ပုံစံမျိုးဒီကြောင်းသားအဖွဲ့စည်းတစ်ခုကိုမွေးတယ်ပါတီတစ်ခုကခေါ်မွေးတယ်ဆိုတော့ပုံစံမျိုးဟိုအဆင်ညာလာနေထွက်နေတယ်။အဲ့ဒါလည်းပတ်သက်ပြီးတော့ကိုမောင်မဘလို့ကျွန်တော်တွေးခဲ့တာကဒီဘာသာကဒီဘာသာနိုင်ငံဆိုင်ကြောင်းသားများဖွဲ့ကြကောင်းဆောင်ရအဲ့ဒီမှာကျွန်တော်ပြောတာသူတို့အဲ့ကွဲနေတဲ့မတူတဲ့ကျောင်းသားအုပ်စုတွေရှိတာဟုတ်တယ်သူဒီပညာရေးဟိုတောင်းဆိုပွဲပညာရေးဒီကော်မတီဖွဲ့တာတပိတ်ကော်မတီဖွဲ့အဲ့မှာတွေကသူကအချိုးကျအဲ့လိုမတူတဲ့ကျောင်းသားအဖွဲ့ကြီးတွေကိုစားပြုပြီးတော့သူတို့ကောင်းဆောင်မှုတွေရွေးချယ်တဲ့အထီးကိုသူကလက်တွဲပြီးတော့တုံ့ကြနောက်ပြီးတော့အားလုံးသဘောတူညီတာကဒီအုပ်စုတွေဘာကားသားတာကားသားကနေညီလက်ကျောင်းသားအစားတွေအားလုံးလက်ခံနိုင်တဲ့ညီလာခံတစ်ခုကိုသူတို့ကျင်းပအောင်အဲ့ဒီညီလာခံနေပြီးတော့တစ်ခုသေးတော့သမဂ္ဂကြီးပေါ်ပေါ်ရေးတော့အားလုံးကတနည်းနည်းနဲ့ဆွေးနွေးကြမယ်ပြီးဆုံးဖြတ်ကြမယ်ဆိုပြီးတော့သူတို့သဘောတူထားတယ်ဆိုကျွန်တော်ပြောအဲ့တိုင်းလဲတခြားကျောင်းသားတွေကပြောဆိုတော့ကျွန်တော်အဲ့လိုပဲဖြစ်လာမယ်ထင်တယ်ဟိုမမျောလင့်မဲ့ဒီပြန်ရောက်ပြီးတော့မှအဲ့နာဂသာဆိုတဲ့အဲ့ဒါကြီးကရုပ်ပြည့်ကြီးပေါ်လာတာဟောပြောတော့ဆိုတော့သူဟိုသာသူတို့ statement တွေ logo တွေအစားဟိုဖြစ်ကြတာလောက်တဲ့ပုံစံမျိုးအဲ့ဒီကဖွဲ့ပြီးတော့ဒီနေ့လိုပညာရေးနောက်နေ့လိုပညာရေးဝန်ကြီးကခေါ်တွေ့ရဆိုတော့ဒါဟိုလုံသက်ကြီးလိုပုံစံမျိုးဖြစ်နေတိတ်ပြီးတော့ဟိုပြောပြောမှာဖြစ်ရတာတမျိုးကြီးဒါတော့တိတ်ပြီးအဆင်မချောလာဘူးဒါကအခုဟိုကျွန်တော်တည်းကကျွန်တော်တို့လည်းအခုဒီမှာဖြစ်ပြအောင်ပေါ့ဒီကျွန်တော်တို့ဒီကျောင်းသားဘာကသာကျောင်းသားဘာကသာဆိုတာကျောင်းမဆိုချင်းတော့ဟို1920လေးကဒီဘောကျောင်းသားတို့လက်ထက်တွေကစပြီးဖွဲ့လာတာသမိုင်းဆိုတာရှိရဲ့အဖွဲ့အစည်းတခုပါအဲ့တော့ဟိုဘာကတာအတွင်းမှုမဖြစ်ပြအောင်ကျွန်တော်တို့ဒီ office fail out လာဖို့ဖိတ်ထားတယ်ဟုတ်ကဲ့ဟုတ်ကဲ့ဆလာမဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုမောင်လာရင်ကျွန်တော်ဒီခုလာပြီးဆင်းနေပြီI'm a sucky, I'm carrying on the dream of goldie
ကျွန်တော်တို့မြန်မာပြည်ထုတ်လွှင့်မှုအတိုင်းအတာကုံဆုံးပါတော့မယ်။နောက်တစ်ပတ်ထုတ်လွှင့်မဲ့စီစဉ်မှုကတော့မနှိမ့်ညခံရဖြစ်ပါခင်ဗျာ။တို့ရချင်းပေါင်းကိုစိတ်နှပြကျမ်းမှာချမ်းသာအောင်ကြပါစေခင်ဗျာ။